အားလုံးပဲမင်္ဂလာပါရှင်ဇေဝတုတကဏ္ဍအနေကြိုဆိုပါရရှင်ဒီတစ်ပတ်ဇေဝတုတကဏ္ဍမှာမျှဝေပေးခြင်းတဲ့အကြောင်းအရာတော့မတော်တဆဒီဆေးမတောက်မိသွားတာတော့၎င်းလိုတဲ့ပမာဏထက်ပေါ့နော်ပို့ပြီးတော့မတော်တဆတောက်မိသွားတဲ့အခါမှာကျမတို့ဘယ်လိုမျိုးဆောင်ရွက်လို့ရလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ကျမတို့ဒေါက်တာညီကိခိုင်ဖြစ်ပါတယ်ရှင်ကျမတို့ပထမဆုံးသိရမှာတော့ဆေးမတောက်မိပြီးဆေးရလိုတာတက်ပိုတောက်မိပြီးဆိုရင်အကောင်းဆုံးကတော့ကျမတို့ချက်ချင်းသိဖို့အရေးကြီးရပေါ့နော်ပြီးတော့အရန်ကြီးထိတ်လက်မသွားဘဲနဲ့ကျမတို့ကိုတောက်မိတဲ့ဆေးကတ်တွေကိုတောက်မိတဲ့ဒီပေါ့နော်ဆေးညှိုးစာရက်တွေနဲ့အတူတူဆေးရုံကိုသွားဖို့လိုအပ်တယ်ပေါ့နော်အတက်နိုင်ဆုံးအမြန်ဆုံးသွားပြီးဖို့လိုအပ်ပါတယ်နောက်တစ်ခုကကျတော့ကျမတို့ဒီလိုမျိုးဆေးမတောက်မိပြီးလိုတာတက်ပိုတောက်မိပြီးဆိုရင်အန်ထုတ်ဖြစ်ဖို့လည်းမကြိုးစားအောင်ပေါ့နော်တချို့ဆေးတွေဆိုရင်အန်ထုတ်လိုက်တဲ့အခါမှာဒီအစာလမ်းကြောင်းကိုပူလောင်စေတာထိခိုက်စရာမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ကျမတို့အန်ထုတ်ဖို့လည်းမကြိုးစားအောင်ပေါ့နော်တခါတည်းကျမတို့ကမှားပြီးတော့လုံးမိရဲ့အမာရင်တစ်ခုကဘာလဲဆိုတော့ဆေးမတောက်မိသွားပြီဆိုရင်စားရည်တွေတောက်လိုက်တာမျိုးအချင်ရည်တွေတောက်လိုက်တာမျိုးဒါမျိုးတွေလုပ်တတ်ကြပါတယ်ဒါကတော့မှားယွင်းတဲ့ယူဆပေါ့နော်ကျမတို့ဒီလိုမျိုးစားတွေဒီအချင်ရည်တွေတောက်လိုက်တဲ့ခါမှာဓာတ်ပြုတ်မှုတွေဖြစ်ပြီးတော့ပို့ပြီးတော့ဆိုးရတာမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်ရှင်ဒါအပြင်ကျမတို့ဒီဆေးမတောက်မိပြီဆိုရင်အရေးကြီးတာတော့ကလေးတွေဆိုပို့ပြီးတော့အရေးကြီးတာပေါ့နော်ကလေးတွေဆိုရင်ပုံမှန်ချက်ချင်းဒီကိုတောက်လိုက်တဲ့မတောက်မိလိုက်တဲ့ဆေးပူးနဲ့အတူတူဆေးရုံဆေးခန်းကိုသွားရောက်ပြီးပြသပေးရမှာဖြစ်ပါတယ်အထူးသဖြင့်ဒီဆေးမတောက်မိနေပေါ့နော်ကျမတို့အသက်ရှူတွေကျက်လာတာမောလာတာပြီးတော့ဒါပြင်တတိလစ်သွားတာပြီးတော့နှလုံးခုန်တွေမြန်လာတာပါးစပ်တွေနှာခမ်းတွေပြလာတယ်ဆိုရင်တော့ချက်ချင်းဆေးရုံကိုသွားဖို့လိုအပ်ပါတယ်ရှင်ကျမတို့ဒီဆေးတစ်ခုကိုမှားမတောက်မိအောင်လို့အရေးကြီးတာတော့ဆေးတွေကိုကျမတို့ကလေးတွေနဲ့မမီတဲ့နေရာမှာထားရမယ်ပြီးတော့ဆေးဘူးတွေကိုဒီပေါ့နော်သူ့ရှိတဲ့ဘူးကနေတစင်ပြောင်းထည့်တာမျိုးတွေသူ့ရှိတဲ့ကတ်ကိုဖြတ်ပြီးတော့ပေါ့နော်ထုတ်ထားတာမျိုးတွေလွယ်လင်းတကူမလုပ်ဘဲနဲ့ထားခြင်းအပြင်ဆေးမတောက်တဲ့ဒီအန်နီရဲ့ကိုဒီထိမ့်သိမ့်သွားနိုင်မှာဖြစ်တယ်ပေါ့နော်ဒါဆိုရင်ဒီဗီဒီယိုလေးကနေပြီးတော့ဆေးမတောက်တဲ့အကြောင်းအရာတွေဆေးပမာဏပို့ပြီးတော့တောင်းမိတဲ့အခါမှာဖြည့်ရှင်းရမယ့်အချက်တွေကိုမျှဝေပေးသွားတာဖြစ်ပါတယ်ရှင်အားလုံးကျန်းမာကြပါစေရှင်